အခုဗီဒီယိုကိုကြည့်ကျမှတိရှိနေရဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ subscribe လုပ်ပေးဖို့မြစ်တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Unit-8 Renewable Energy ပြန်လည်ပြည့်နိုင်တဲ့စွမ်းရည် Number 1 Do you use a lot of electricity at home and how? သင်အိမ်မှာလျှပ်စစ်ဓာတ်အားတွေအများကြီးအသုံးပြုသလားဘယ်လိုအသုံးသလဲ Number 2 In the future, do you think you will be using more or less electricity than you do now? Why do you think so?အနာဂတ်မှာသင်ယခုသုံးနေရတဲ့လျှပ်စစ်ဓာတ်အားကိုပုံမသုံးဆွဲမှာလားဒါမှမဟုတ်ရှော့သုံးမှာလားဘာကြောင့်ဒီလိုထင်ရတာလဲ Number 3 How do you understand by the word renewable ပြန်လည်ပြည့်နိုင်တဲ့ဆိုတဲ့စကားလုံးကိုသင်ဘယ်လိုနားလဲလဲ Number 4 Do you know any renewable energy sources if so what renewable energy sources do you use at home ပြန်လည်ပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တွေကိုသင်သိလားတင်သိလျင်အိမ်မှာဘယ်ပြန်လည်ပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တွေကိုအသုံးပြုတယ်လေ We need energy sources for our cars, train, planes, machines, appliances, and many other energy consuming vehicles and devices. We need ကျွန်ုပ်တို့ကလိုအပ်သည့် energy sources စွမ်းအင်အရင်းမြစ်တွေကို for our cars ကျွန်ုပ်တို့ကားတွေအတွက် trains မီးရထားတွေ planes လေယာဉ်ပျံတွေ machinesစက်ပစ္စည်းတွေ appliances and ကိရိယာတွေနှင့် many other တခြားသော energy consuming စွမ်းအင်အသုံးပြုသော vehicles and devices ယာဉ်တွေနှင့်စက်ကိရိယာတွေကျွန်ုပ်တို့ကကားတွေမီးရထားတွေလေယာဉ်တွေစက်ပစ္စည်းတွေကိရိယာတွေနဲ့အခြားစွမ်းအင်သုံးယာဉ်နဲ့စက်ကိရိယာတွေအတွက်စွမ်းအင်အရင်းမြစ်တွေကိုလိုအပ်တယ် We rely mainly on fossil fuels such as coal oil and gas and we are consuming the world fossil fuel at an alarming rate. We rely mainly ကျွန်ုပ်တို့ကအဓိကမှီခိုသည် on fossil fuels ရုပ်ကြွင်းလောင်စာများအပေါ် such as ကဲ့သို့သော coal ကြောင်မီသွေး oil and gas ရေနံနှင့်သဘာဝဓာတ်ငွေ and we are consuming ပြီးတော့ကျွန်ုပ်တို့ကသုံးစွဲနေသည့် the world fossil fuels ကမ္ဘာကြီးရုပ်ကြွင်းလောင်စာများကို at an alarming rate ကြောင့်မဖွယ်ရာနှုန်း၌ကျွန်ုပ်တို့ကကြောင်မီသွေးရေနံနှင့်သဘာဝဓာတ်ငွေကဲ့သို့ရုပ်ကြွင်းလောင်စာတွေအပေါ်အဓိကမှီခိုနေရပြီးကမ္ဘာရုပ်ကြွင်းလောင်စာများစုကြမခန်းတိတိနှုန်းနဲ့သုံးစွဲနေကြတယ် As a result, the amount of carbon dioxide in the atmosphere is increasing dramatically. As a result, ရလဒ်အဖြစ် the amount ပမာဏ of carbon dioxide ဓာတ်ငွေ in the atmosphere လေထုထဲမှာ is increasing တိုးလာနေသည် dramatically တိတထင်ရှားစွာရလဒ်အရလေထုထဲမှာ carbon dioxide ဓာတ်ငွေရဲ့ပမာဏကတိတိတတ်တာတိုးလာနေတယ် Burning fossil fuel for decades has been destructive to the natural environment.Banning လောင်ကျွမ်းခြင်း fossil fuels ရုပ်ကြွင်းလောင်စာများကို for decades ဆယ်စုနှစ်ပေါင်းများစွာတိုင်အောင် has been destructive ပျက်စီးစေသည် to the natural environments သဘာဝပတ်ဝန်းကျင်ကိုရုပ်ကြွင်းလောင်စာများကိုဆယ်စုနှစ်ပေါင်းများစွာလောင်ကျွမ်းစေခြင်းကသဘာဝပတ်ဝန်းကျင်ကိုပျက်စီးစေတယ် Much of the destruction of our environment would not have taken place if these fossil fuels has not been used.Much of the destruction ပျက်စီးမှုအများစု of our environment ကျွန်ုပ်တို့၏ပတ်ဝန်းကျင် would not have taken place ဖြစ်လာမည်မဟုတ် if အကယ်၍ these fossil fuels ၎င်းရုပ်ကြွင်းလောင်စာများကို has not been used အသုံးမပြုခဲ့လျင်ထိုရုပ်ကြွင်းလောင်စာများကိုမသုံးခဲ့ရင်ကျွန်ုပ်တို့ပတ်ဝန်းကျင်ပျက်စီးမှုအများပြားကိုဖြစ်လာခဲ့မှာမဟုတ်ပေ In recent years a great deal of attention has been paid to the dangers of consuming fossil fuels. In recent years မကြာသေးမီနှစ်များအတွင်း a great deal အများအပြား of attention အာရုံစူးစိုက်မှုကို has been paid ပေးလာသည် to the danger အန္တရာယ်များအပေါ် of consuming သုံးစွဲခြင်း၏ fossil fuel ရုပ်ကြွင်းလောင်စာများကိုမကြာသေးတဲ့နှစ်တွေအတွင်းရုပ်ကြွင်းလောင်စာသုံးစွဲခြင်းတွေရဲ့အန္တရာယ်တွေအပေါ်အများအပြားအာရုံစိုက်လာကြတယ် In addition, the earth is running out of fossil fuel, which means that there is a need for alternative sources of energy for use on a wide scale. In addition, ထို့ပြင် the earth ကမ္ဘာကြီးက is running out of ပြက်လက်နေသည် fossil fuel ရုပ်ကြွင်းလောင်စာများကို which means that ဆိုလိုသည် there is a need for လိုအပ်နေသည် alternative sources of energy အစွမ်းရည်အစွာထိုးအရင်းမြစ်များကို for use အသုံးပြုဖို့အတွက် on a right scale ကြည်ကြဲပြန့်ပြန့် ထို
ထို့ပြင်ကဘာကြီးကရုပ်သွင်းလောင်စာတွေပြက်လက်နေတယ်ဆိုလိုတာကကြကြပြန့်ပြန့်သုံးဖို့အတွက်စွမ်းအင်အစားထိုးအရင်းမြစ်တွေကိုလိုအပ်နေတယ် Therefore it is essential for us to use renewable energy instead of fossil fuels Therefore ထို့ကြောင့် it is essential မရှိမဖြစ်လိုအပ်သည် for us ကျွန်ုပ်တို့အတွက် to use အသုံးပြုဖို့ renewable energy ပြန်လည်ပြည့်နိုင်သည့်စွမ်းအင်များကို instead of fossil fuels ရုပ်ကြွင်းလောင်စာများအစားဒါကြောင့်ရုပ်ကြွင်းလောင်စာတွေအစားပြန်လည်ပြည့်နိုင်တဲ့စွမ်းအင်များကိုအသုံးပြုရန်မဖြစ်မနေလိုအပ်လာတယ် Now the use of renewable energy is becoming more and more common worldwide. Now ယခုအခါ the use of အသုံးပြုမှု renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းရည်ကို is becoming ဖြစ်လာနေသည် more and more common ပို၍အတွေ့များသည် worldwide ကမ္ဘာတစ်ဝန်းမှာယခုအခါပြန်လည်ပြည့်နိုင်တဲ့စွမ်းရည်များကိုအသုံးပြုခြင်းကကမ္ဘာတစ်ဝန်းမှာပိုပြီးအတွေ့များလာတယ် renewable energy and its benefits ပြန်လည်ပြည့်နိုင်တဲ့စွမ်းရည်နဲ့သူ့ရဲ့အကျိုးကျေးဇူးများ renewable energy refer to energy that is produced using the sun, wind, water, etc. rather than using fuel such as oil, gas, and coal. Renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းအင်ဆိုတာ refer to ဆိုလိုသည် energy စွမ်းရည် that is produced ၎င်းကိုထုတ်လုပ်သည် using အသုံးပြုခြင်းဖြင့် the sun နေ wind လေ water, etc. ရေအစရှိသဖြင့် rather than using အသုံးပြုခြင်းထက် fuels လောင်စာများ such as ကဲ့သို့သော oil ရေနံ gas and coal ဓာတ်ငွေ့နှင့်ကြောင်မီးသွေးပြန်လည်ပြည့်နိုင်တဲ့စွမ်းအင်ဆိုတာရေနံဓာတ်ငွေ့နဲ့ကြောင်မီးသွေးကဲ့သို့လောင်စာများကိုအသုံးပြုခြင်းထက်နေရေလေစသည်တို့ကိုသုံးပြီးထုတ်လုပ်တဲ့စွမ်းအင်ဖြစ်တယ် The sun, wind, water, waste and heat are all rich sources of renewable energy. The sun, နေ wind, လေ water, ရေ waste and စွန့်ပစ်ပစ္စည်းနဲ့ heat are all အပူတို့က rich sources ကျွယ်ဝသောအရင်းမြစ်များ of renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းအင်၏နေလေရေစွန့်ပစ်ပစ္စည်းနဲ့အပူတို့ကကျွယ်ဝတဲ့ပြန်လည်ပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တွေဖြစ်တယ် These energy sources can never run out of or These energy sources can never run out or are inexhaustible and so they are known as renewable energy sources. These energy sources ၎င်းစွမ်းအင်အရင်းမြစ်တွေက can never run out ဘယ်တော့မှမပြတ်လတ်နိုင် or သို့မဟုတ် are inexhaustible မကုန်ခမ်းနိုင် and so ထို့ကြောင့် they are known သူတို့ကိုသိကြသည် as renewable energy sources ပြန်လည်ပြည့်နိုင်တဲ့စွမ်းအင်များလို့ထိုစွမ်းအင်တွေကဘယ်တော့မှမပြတ်လတ်မကုန်ခမ်းနိုင်လို့သူတို့ကိုပြန်လည်ပြည့်နိုင်တဲ့စွမ်းအင်တွေလို့သိကြတယ် Specifically, energy from the sun is considered an inexhaustible resource. As long as the sun exists, it gives us energy. Specifically, အထူးသဖြင့် energy from the sun နေမှလာသောစွမ်းအင်ကို is considered သတ်မှတ်ကြသည် an inexhaustible resource. မကုန်ခမ်းနိုင်သောအရင်းမြစ်အဖြစ် as long as the sun exists နေကတည်ရှိနေသည် it gives us energy. ကျွန်ုပ်တို့ကိုစွမ်းအင်ပေးသည်အထူးသဖြင့်နေစွမ်းအင်ကိုမကုန်ခမ်းနိုင်တဲ့အရင်းမြစ်ဖြစ်သတ်မှတ်ကြတယ်နေရှိနေသည့်ကျွန်ုပ်တို့အားစွမ်းအင်ပေးနေမှာပါ Moreover, renewable energy sources can be recovered or produced without causing CO2 emission, air pollution and global warming. Moreover, ထို့ပြင် renewable energy sources ပြန်လည်ပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်များကို can be recovered ပြန်လည်ရရှိနိုင်သည်or သို့မဟုတ် produce ထုတ်လုပ်နိုင်သည် without causing မဖြစ်စေဘဲ CO2 emission ကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှတ်မှုကို air pollution and လေထုညစ်ညမ်းမှုနဲ့ global warming ကမ္ဘာကြီးပူနွေးလာမှုကိုထို့ပြင်ပြန်လည်ပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တွေကိုကာဗွန်ဒိုင်အောက်ဆိုက်ထုတ်လွှတ်မှုလေညစ်ညမ်းမှုနဲ့ကမ္ဘာကြီးပူနွေးလာမှုကိုမဖြစ်စေဘဲပြန်လည်ထုတ်လုပ်နိုင်တယ်Renewable energy production is certainly essential if we are to prevent further environmental problems. Renewable energy production ပြန်လည်ပြည့်နိုင်တဲ့စွမ်းအင်ထုတ်လုပ်မှုက is certainly essential သေချာမရှိမဖြစ်လိုအပ်သည် if we are to prevent ကျွန်ုပ်တို့ကကာကွယ်မယ်ဆိုရင် further နောက်ထပ် environmental problems ပတ်ဝန်းကျင်နဲ့ဆိုင်သောပြဿနာများကိုကျွန်ုပ်တို့ကနောက်ထပ်ပတ်ဝန်းကျင်ဆိုင်ရာပြဿနာတွေကိုကာကွယ်မယ်ဆိုရင်ပြန်လည်ပြည့်နိုင်တဲ့စွမ်းအင်ထုတ်လုပ်မှုကိုသေချာမရှိမဖြစ်လိုအပ်မယ်
There are many examples of renewable energy sources such as hydropower, wind power, solar energy, biomass energy, and geothermal energy. There are many examples of renewable energy sources such as keto, hydropower, wind power, solar energy, biomass energy, and Siwa langswa sun in geothermal energy, bumi abu swan in. Yea lese, le swan in, ne swan in, Siwa langswa swan in, bumi abu swan in lolo, Janledi nine swan in yimit, umamia swa shide. Hydropower, yea lese. Hydropower utilize the powers of moving waters such as waterfall and river and the sea. Hydropower utilize, yea lese ka atom beauty, the power. Swan of moving water, such as keto, waterfall, river and the sea, penle, electricity is generated when moving water turns turbine. Electricity is generated toloti when moving water turns lazy turbine yahabi turbine go yahabi turbine go lazy as long as flowing water continues, it gives us an inexhaustible amount of energy. As long as the flowing water continues, it gives us an inexhaustible amount of energy swain pamanago. Shiga salasi swinity, Janoto a Makon canine swain go topi maba. Hydropower dams are also a source of renewable energy. Hydropower dams are also a source of renewable energy. Power is generated when water from the dam is released through turbines. Power is generated when water from the dam is released through turbine. Turbine go Sega Yigo Yahabi turbine Kabi Tolote Aka Tolote. Although hydropower plants hardly emit any pollutant into the air, there are a few drawbacks. Although Dodole hydropower plants hardly emit any pollutants into the air, there are a few drawbacks. Water power turbine can have a negative effect on aquatic wildlife. Water power turbines can have a negative effect on aquatic wildlife. Also, building hydropower dams causes land behind the dams to flood. Also, building hydropower dams causes land behind the dams to flood. One more drawback is that the cost of installing hydropower systems are high. One more drawback is that the cost of installing the hydropower systems are high. Wind power to create wind power, large turbines are placed on top of hill or offshore. To create Pandian wind power, large turbine are placed on tops of hills, or offshore,
လေစွမ်းရည်ဖန်တီးဖို့ကြီးမားတဲ့လေဟတ်တာပိုင်တွေကိုတောင်ကုန်းတွေရဲ့ထိပ်မှာဒါမှမဟုတ်ကမ်းလွန်ပြင်မှာထားရမယ် Energy is generated when the wind turns wind turbines Energy စွမ်းအင်ကို is generated ထုတ်ပေးသည် when သောအခါ the wind turns လေကလဲစေတဲ့အခါ turbines လေရဟတ်များကိုလေရဟတ်တွေကိုလေကလဲစေတဲ့အခါမှာစွမ်းအင်ကိုထုတ်ပေးတယ် Modern windmills or wind turbine can be utilized on a large scale or a small scale Modern windmills ခေတ်မီသောလေရဟတ်များ or wind turbines သို့မဟုတ်လေအားလျှပ်စစ်စက်များကို can be utilized သုံးပြုနိုင်သည် on a large scale ပမာဏအများအပြား or a small scale သို့မဟုတ်ပမာဏအနည်းငယ်ခေတ်မီလေဟတ်တွေကိုဒါမှမဟုတ်လေအားလျှပ်စစ်တွေကိုပမာဏအများကြီးဖြစ်စေအနည်းငယ်ဖြစ်စေအသုံးပြုနိုင်တယ် and like hydropower this process is relatively cheap and is considered one of the most affordable form of energy today and like hydropower ရေအားလျှပ်စစ်နဲ့မတူတာက this process ဒီလုပ်ငန်းစဉ်က is relatively cheap ဈေးသက်သာသည်and is considered ပြီးတော့ယူဆသည် one of the ထဲကတစ်ခု most affordable forms ခံနိုင်ပွဲအရှိဆုံးပုံစံများ of energy စွမ်းအင် today ယနေ့ခေတ်ရေအားလျှပ်စစ်နဲ့မတူတာကဒီလုပ်ငန်းစဉ်ကဈေးသက်သာပြီးယနေ့ခေတ်တွင်လက်ခံနိုင်ပွဲရှိဆုံးစွမ်းအင်ပုံစံများတွေကတစ်ခုဟုယူဆကြတယ် In addition it does not have harmful effect on the air or land is used In addition ထို့အပြင် it does not have သူ့မှာမရှိ harmful effect အန္တရာယ်ရှိသောသက်ရောက်မှုများ on the air or land လေထုနှင့်မြေထုအပေါ် it use သူအသုံးပြုသည့်ထို့ပြင်သူအသုံးပြုတဲ့လေထုနှင့်မြေထုအပေါ်မှာအန္တရာယ်ရှိတဲ့သက်ရောက်မှုများမရှိပေ One disadvantage is that if the wind stop blowing all wind turbines stop working One disadvantageအနေချက်တစ်ခုက is that ဖြစ်သည် if the wind လေက stop blowing တိုက်ခတ်ခြင်းရပ်တန့်သည် all wind turbines လေရဟတ်အားလုံးက stop working အလုပ်လုပ်ခြင်းရပ်တန့်သည်အနေချက်တစ်ခုကလေတိုက်ခြင်းရပ်တန့်သွားရင်လေရဟတ်တွေအားလုံးအလုပ်လုပ်တာရပ်တန့်သွားမှာဖြစ်တယ် Like hydropower wind turbine can also be a threat to wildlife such as birds and bird in areas like hydropower ရေအားလျှပ်စစ်ကဲ့သို့ wind turbines လေရဟတ်များက can also be ဖြစ်နိုင်သည့် a threat ခြိမ်းခြောက်မှုတစ်ခု to wildlife တောရိုင်းတိရစ္ဆာန်များကို such as ကဲ့သို့ birds and bird ငှက်များနဲ့လင်းနိုများ in areas ၎င်း area မှာရေအားလျှပ်စစ်ကဲ့သို့လေရဟတ်တွေက၎င်း area မှာရှိတဲ့ငှက်နဲ့လင်းနိုတွေလိုတောရိုင်းတိရစ္ဆာန်များအတွက်ခြိမ်းခြောက်မှုတစ်ခုဖြစ်စေနိုင်တယ် Solar energy နေစွမ်းအင် Electricity is generated when sunlight hit the photovoltaic cells on specially designed panel. Electricity လျှပ်စစ်ဓာတ်အားကို is generated ထုတ်ပေးသည် when sunlight hit နေရောင်ခြည်ထိသောအခါ the photovoltaic cell solar အကွက်များကို on specially designed panel အထူးဒီဇိုင်းဆွဲထားသောအပြားအချက် solar ပြားပေါ်တွင်အထူးဒီဇိုင်းဆွဲထားသောအပြားအချက် solar ပြားပေါ်ရှိ solar အကွက်များကိုနေရောင်ခြည်ကထိတဲ့အခါလျှပ်စစ်ဓာတ်အားကိုထုတ်ပေးတယ် The efficiency of the solar panel depends on their location. The sunnier the place, the more efficient they are. The efficiency စွမ်းဆောင်ရည် of the solar panels solar ပြားများ၏ depends မူတည်သည် on their location ၎င်းတို့၏တည်နေရာပေါ်တွင် The sunnier နေပူပူလေးလေး the place နေရာက the more efficient စွမ်းဆောင်ရည်ပိုကောင်းလေလေ they are သူတို့က solar ပြားတွေရဲ့စွမ်းဆောင်ရည်ကသူတို့ရဲ့တည်နေရာပေါ်တွင်မူတည်တယ်နေရောင်ခြည်ပိုရတဲ့နေရာဖြစ်လေလေသူတို့ရဲ့စွမ်းဆောင်ရည်ကပိုကောင်းလေလေဖြစ်တယ် Solar energy is popular in remote areas where there is no access to an electric grid. Solar energy နေစွမ်းအင်က is popular လူကြိုက်များသည် in remote areas ဝေးလံသောနေရာများမှာပွဲထိုနေရာမှာ there is no access to သုံးရန်အခွင့်အလမ်းမရှိ an electric grid လျှပ်စစ်ဓာတ်အားလိုင်းလျ
စစ်ဓာတ်အားလိုင်းသုံးရန်အခွင့်အလမ်းမရှိတဲ့ဝေးလံတဲ့နေရာတွေမှာနေစွမ်းအင်ကလူကြိုက်များတယ် but it is also used as a green alternative to power homes and buildings that are connected to the grid သို့သော it is also used ၎င်းကိုလည်းပဲအသုံးပြုသည် as အနေနဲ့ a green alternative စိမ်းလန်းစွာပြေးနည်းလမ်းတစ်ခု to power စွမ်းအင်ပေးရန် homes and buildings အိမ်နှင့်အဆောက်အအုံများကို that are connected သူတို့ကိုချိတ်ဆက်ထားသည် to the grid လျှပ်စစ်ဓာတ်အားလိုင်းသို့သောလျှပ်စစ်ဓာတ်အားလိုင်းတွေ့တန်းထားတဲ့အိမ်နဲ့အဆောက်အအုံတွေကိုစွမ်းအင်ပေးရန်စိမ်းလန်းစွာပြေးနည်းလမ်းတစ်ခုအဖြစ်အသုံးပြုကြတယ် This process of converting sunlight into electricity brings many benefits to our environment This process ဒီလုပ်ငန်းစဉ် of converting ပြောင်းလဲပေးခြင်း sunlight နေရောင်ခြည်ကို into electricity လျှပ်စစ်ဓာတ်အားအဖြစ် bring ယူဆောင်ပြီး many benefits အကျိုးကျေးဇူးများစွာကို to our environment ကျွန်ုပ်တို့ပတ်ဝန်းကျင်ကိုနေရောင်ခြည်ကိုလျှပ်စစ်ဓာတ်အားအဖြစ်ပြောင်းလဲပေးတဲ့ဒီလုပ်ငန်းစဉ်ကကျွန်ုပ်တို့ပတ်ဝန်းကျင်ကိုအကျိုးကျေးဇူးများစွာယူဆောင်လာပေးတယ် It helps control air pollution it causes no noise and sunlight is a renewable source that will not get used up. Its help ၎င်းကကူညီပေးသည် control air pollution လေထုညစ်ညမ်းမှုကိုထိန်းသိမ်းရန် it causes no noise ဆူညံသံကိုမဖြစ် and sunlight is နှွေးစွမ်းအင်က a renewable source အသစ်ပြန်လည်ပြည့်နိုင်တဲ့စွမ်းအင်အရင်းမြစ်တစ်ခုဖြစ်တယ် that will not get used to သုံးစွဲ၍ကုန်လိမ့်မည်မဟုတ်၎င်းကလေထုညစ်ညမ်းမှုကိုထိန်းသိမ်းပေးပြီးဆူညံသံကိုလည်းမဖြစ်စေရန်ကူညီပေးတယ်။နေစွမ်းအင်ကသုံးစွဲရေးကုန်လိမ့်မည်မဟုတ်တဲ့အသစ်ပြန်လည်ဖြည့်တင်းနိုင်တဲ့စွမ်းအင်အရင်းမြစ်တစ်ခုဖြစ်တယ်။ However, a large area of land is needed to produce a large amount of solar power. However, သို့တော်လည်း a large area of land ကျယ်ဝန်းသောမြေနေရာကို is needed လိုအပ်သည် to produce ထုတ်လုပ်ရန် a large amount of ပမာဏအများကြီးကို solar power နေစွမ်းအင်သို့သောနေစွမ်းအင်ပမာဏအများကြီးထုတ်လုပ်ဖို့ကျယ်ဝန်းတဲ့မြေနေရာကိုလိုအပ်တယ် In some countries, citizens turn to solar energy on their own, and governments encourage them to adopt solar power system. In some countries, နိုင်ငံတချို့မှာ citizen နိုင်ငံသားများက turn to solar energy နှွေစွမ်းအင်ကိုအသုံးပြုလာသည် on their own ၎င်းတို့ဘာသာ and governments ပြီးတော့အစိုးရတွေက encourage them ၎င်းတို့ကိုအားပေးသည် to adopt လက်ခံကျင့်သုံးရန် solar power system နေစွမ်းအင်သုံးဓာတ်အားပေးစနစ်ကိုနိုင်ငံတချို့မှာနိုင်ငံသားတွေက၎င်းတို့ဘာသာနေစွမ်းအင်ကိုအသုံးပြုလာကြပြီးအစိုးရတွေကလည်းနေစွမ်းအင်သုံးဓာတ်အားပေးစနစ်ကိုလက်ခံကျင့်သုံးဖို့သူတို့ကိုအားပေးကြတယ် Biomass energy ဇီဝလောင်စွာစွမ်းအင် Biomass is a biologically produced fuel made from dead plants and animal material. Biomass is ဇီဝလောင်စာစွမ်းအင်ကဖြစ်သည် a biologically produced fuel ဇီဝနည်းအရထုတ်လုပ်ထားသောလောင်စာ made from ပြုလုပ်ထားသော dead plants and သေနေသောအပင်နှင့် animal material တိရစ္ဆာန်ပစ္စည်းများဇီဝလောင်စာစွမ်းအင်ဆိုတာသေနေတဲ့အပင်နဲ့တိရစ္ဆာန်ပစ္စည်းများမှဇီဝနည်းအရထုတ်လုပ်ထားတဲ့လောင်စာဖြစ်တယ် It is considered to be the oldest source of renewable energy. It is considered to be ၎င်းကိုယူဆသည် the oldest source သက်တမ်းအရင်ဆုံးအရင်းမြစ် of renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းအင်၏ပြန်လည်ပြည့်နိုင်တဲ့စွမ်းအင်ထဲမှာသက်တမ်းအရင်ဆုံးအရင်းမြစ်ဖြစ်တယ်လို့၎င်းကိုယူဆတယ် Biomass energy has been used since humans first started burning wood for fire. Biomass energy ဇီဝလောင်စာစွမ်းအင်ကိုhas been used အသုံးပြုခဲ့သည် since ကတည်းက human လူသားတွေက first started ပထမဆုံးစတင်သည့် burning wood တစ်တုံးကိုမီးရှို့ခြင်း for fire မီးအတွက်လူသားတွေကမီးအတွက်တစ်တုံးတွေကိုပထမဆုံးမီးစတင်မီးရှို့ကတည်းကဇီဝလောင်စာစွမ်းအင်ကိုအသုံးပြုခဲ့ကြတယ် The burning of biomass can be used to produce steam which turn turbine and generate electricity. A burning လောင်ကျွမ်းခြင်း of biomass ဇီဝလောင်စာ can be used အသုံးပြုနိုင်သည် to produce ထုတ်လုပ်ရန် steam ရေငွေ့ငွေ့ကို which turn turbines ၎င်းကတာဘိုင်များကိုလည်ပတ်သည် and generate electricity လျှပ်စစ်ဓာတ်အားကိုထုတ်ပေးသည်
တာဘိုင်တွေကိုလဲပတ်ပြီးလျှက်စစ်ဓာတ်အားကိုထုတ်ပေးတဲ့ရင်နွေးငွေအားထုတ်လုပ်ရန်ဇီဝလောင်စာကိုအသုံးပြုနိုင်တယ်။ Biomass can regrow over a relatively short period of time, whereas it takes hundreds of millions of years to form fossil fuels. Biomass ဇီဝလောင်စာစွမ်းအင်က can regrow ပြန်လည်ရှင်သန်နိုင်သည် over a relatively short period of time တိုတောင်းသောအချိန်ကာလမှာ whereas တော်လဲ it takes ကြာသည် hundreds of millions of years တန်းပေါင်းရာနှစ်ချီ၍ to form ဖြစ်ပေါ်လာရန် fossil fuel ရုပ်ကြွင်းလောင်စာဖြစ်ပေါ်ရန်နှစ်တန်းပေါင်းရာနှစ်ချီ၍ကြာတော်လဲဇီဝလောင်စာစွမ်းအင်ကအချိန်တိုအတွင်းမှာပြန်လည်ရှင်သန်နိုင်တယ်By using biomass, which is made of rubbish and other organic waste, we can reduce the need to bury rubbish under the ground in a landfill. By using biomass, ဇီဝလောင်စာကိုအသုံးပြုခြင်းဖြင့် which is made up of ၎င်းကိုပြုလုပ်သည့် rubbish and အမှိုက်များနှင့် other organic waste တခြားသဘာဝစွန့်ပစ်ပစ္စည်းများ we can reduce ကျွန်ုပ်တို့ကလျှော့ချနိုင်သည် the need လိုအပ်ချက် to bury မြုပ်နှံရန် rubbish အမှိုက်များကို under the ground မြေထဲတွင် in a landfill အမှိုက်ကျင်းမှာအမှိုက်တွေတခြားသဘာဝစွန့်ပစ်ပစ္စည်းတွေနဲ့ပြုလုပ်ထားတဲ့ဇီဝလောင်စာကိုအသုံးပြုခြင်းဖြင့်အမှိုက်ကျင်းရှိမြေကြီးမှာအမှိုက်တွေကိုမြုပ်နှံဖို့လိုအပ်ချက်တွေကိုလျှော့ချနိုင်တယ် However, some people are worried that burning biomass causes global warming because it produces greenhouse gases. However, though some people လူတချို့ကို are worried that ဆိုရင်သည် burning biomass ဇီဝလောင်စာလောင်ကျွမ်းခြင်းက causes ဖြစ်စေသည် global warming ကမ္ဘာကြီးပူနွေးလာမှုကို because ဘယ်ကြောင့်ဆိုတော့ it produce ၎င်းကထုတ်လွှတ်သည့် greenhouse gases ဖန်လုံအိမ်ဓာတ်ငွေ့များကိုသို့သောဇီဝလောင်စာလောင်ကျွမ်းခြင်းကဖန်လုံအိမ်ဓာတ်ငွေ့တွေကိုထုတ်လွှတ်တာကြောင့်ကမ္ဘာကြီးပူနွေးလာမှုကိုဖြစ်စေတယ်ဆိုပြီးလူချို့ကိုစိုးရိမ်စေတယ် In addition, it can be expensive to use biomass to generate energy on a large scale. In addition, ထို့အပြင် it can be expensive ၎င်းကကုန်ကျစရိတ်များနိုင်သည် to use biomass ဇီဝလောင်စာကိုအသုံးပြုရန် to generate energy စွမ်းအင်ကိုထုတ်လုပ်ဖို့ on a large scale ပမာဏအမြောက်အများထို့အပြင်စွမ်းအင်ပမာဏအမြောက်အများထုတ်လုပ်ဖို့ဇီဝလောင်စာကိုအသုံးပြုခြင်းကကုန်ကျစရိတ်များစေနိုင်တယ် Geothermal energy ဘူမိအပူစွမ်းအင် Geothermal energy use the heat within the earth to produce electricity and heat buildings. Geothermal energy use ဘူမိအပူစွမ်းအင်ကအသုံးပြုသည် the heat within the earth ကမ္ဘာမြေကြီးထဲမှအပူကို to produce ထုတ်လုပ်ရန် electricity and လျှပ်စစ်ဓာတ်အားနှင့် heat အပူပေးရန် buildings အဆောက်အုံများကိုဘူမိအပူစွမ်းအင်ကလျှပ်စစ်ဓာတ်အားထုတ်လုပ်ဖို့နဲ့အဆောက်အုံတွေကိုအပူပေးဖို့မြေကြီးထဲမှအပူကိုအသုံးပြုတယ် In other words, heat that is trapped in the ground can be converted into steams to turn turbines. In other words, တနည်းဆိုရတော့ heat that is trapped ပိတ်လောင်နေသောအပူကို in the ground မြေကြီးထဲမှာ can be converted ပြောင်းလဲနိုင်သည် into steams ရေနွေးငွေ့အဖြစ် to turn turbines တာဘိုင်များကိုလဲပတ်စေရန်တနည်းဆိုရတော့မြေကြီးထဲတွင်ပိတ်လောင်နေတဲ့အပူကိုတာဘိုင်တွေကိုလဲပတ်စေရန်ရေနွေးငွေ့အဖြစ်ပြောင်းလဲနိုင်တယ် Geothermal energy use relatively simple technology and this process causes no pollution. Geothermal energy use ဘူမိအပူစွမ်းအင်ကအသုံးပြုသည့် relatively simple technology အတော်ရိုးရှင်းသောနည်းပညာကို and this process ပြီးတော့ဒီလုပ်ငန်းစဉ်က cause no pollution ညဉ့်ညမ်းမှုကိုမဖြစ်ဘူမိအပူစွမ်းရည်ကအတော်ရိုးရှင်းတဲ့နည်းပညာကိုသုံးပြီးတော့ဒီလုပ်ငန်းစဉ်ကညဉ့်ညမ်းမှုကိုမဖြစ်စေပါ The most active geothermal resources are usually found in areas near volcanoes. The most active အထူးရောက်ဆုံး geothermal resources ဘူမိအပူအရင်းမြစ်များကို are usually found တွေ့ရလေရှိသည် in areas နေရာဒေသများတွင် near volcanoes မီးတောင်များအနီးရှိအထူးရောက်ဆုံးဘူမိအပူအရင်းမြစ်တွေကိုမီးတောင်အနီးရှိနေရာဒေသတွေမှာတွေ့ရလေရှိတယ် The initial cost of setting up a geothermal power plants are very high, but once it's built, the running costs are low. The initial cost စဦးကုန်ကျစရိတ်
of setting up တိဆောက်ခြင်း၏ a geothermal power plant ဘူမိအပူစွမ်းအင်စက်ရုံတစ်ရုံကို are very high အလွန်မြင့်မားသည် but သို့သော once ဒီနှင့်တပြိုင်နက် it is built ၎င်းကိုတည်ဆောက်သည် the running cost လဲပတ်မှုကုန်ကျစရိတ် a low နေပါသည်ဘူမိအပူစွမ်းအင်စက်ရုံတစ်ရုံကိုတည်ဆောက်ခြင်းရဲ့စာအုပ်ကုန်ကျစရိတ်ကအလွန်မြင့်မားတော့လဲတည်ဆောက်ပြီးရတဲ့တပြိုင်နက်လဲပတ်မှုကုန်ကျစရိတ်ကနေပါပါတယ် to conclude using fossil fuel at a very rapid rate had serious harmful effect on the natural environment to conclude မိကုံးချုပ်ရရင် using fossil fuel ရုပ်ကြွင်းလောင်စာကိုအသုံးပြုခြင်း at a very rapid rate အလွန်လျင်မြန်သောနှုန်းနှင့် has ရှိသည် serious ပြင်းထန်သော harmful effects အန္တရာယ်ရှိသောအကျိုးသက်ရောက်မှုများ on the natural environment သဘာဝပတ်ဝန်းကျင်အပေါ်မှာမိကုံးချုပ်ရရင်အလွန်လျင်မြန်တဲ့နှုန်းနဲ့ရုပ်ကြွင်းလောင်စာတွေကိုအသုံးပြုခြင်းကသဘာဝပတ်ဝန်းကျင်အပေါ်အန္တရာယ်ရှိပြီးပြင်းထန်တဲ့သက်ရောက်မှုတွေရှိစေတယ် Banning fossil fuels for heating, lighting, transportation, electricity, or manufacturing emits CO2 in the atmosphere. Banning fossil fuel ရုပ်ကြွင်းလောင်စာလောင်ကျွမ်းခြင်း for အတွက် heating အပူပေးခြင်း lighting အလင်းရောင်ပေးခြင်း transportation သယ်ယူပို့ဆောင်ရေး electricity လျှပ်စစ်ဓာတ်အားထုတ်လုပ်ခြင်း or manufacturing သို့မဟုတ်ကုန်ထုတ်လုပ်ခြင်း emit ထုတ်လုပ်သည့် CO2 ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့ကို in the atmosphere လေထုထဲသို့အပူပေးခြင်းအလင်းရောင်ပေးခြင်းတည်ယူပို့ဆောင်ရေးလျှက်စစ်ဓာတ်ထုတ်လုပ်ခြင်းဒါမှမဟုတ်ကုန်ထုတ်လုပ်ခြင်းတို့အတွက်ရုပ်ကြွင်းလောင်စာကိုလောင်ကျွမ်းစေခြင်းကလေထုထဲသို့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့ကိုထုတ်လွှတ်စေ Nearly all climatologists agree that many environmental problems we are facing today are mainly caused by the consumption of huge amounts of fossil fuel. Nearly all climatologists ဂျာတိဥတုပညာရှင်အလုံးနီးပါးက agree that သဘောတူသည် many environmental problems များပြားတဲ့ပတ်ဝန်းကျင်နဲ့ဆိုင်သောပြဿနာများ we are facing ကျွန်တော်တို့ရင်ဆိုင်နေရသည် today ယနေ့မှာ are mainly caused အဓိကဖြစ်စေသည် by the consumption of သုံးစွဲခြင်းက huge amounts များပြားသောပမာဏ of fossil fuel ရုပ်ကြွင်းလောင်စာများ၏ယနေ့ကျွန်ုပ်တို့ရင်ဆိုင်နေရတဲ့ပတ်ဝန်းကျင်ဆိုင်ရာပြဿနာများစွာကရုပ်ကြွင်းလောင်စာတွေကိုပမာဏအများကြီးသုံးစွဲခြင်းကြောင့်အဓိကဖြစ်တယ်လို့ဂျာတိဥတုပညာရှင်အားလုံးဒီဘက်ကသဘောတူကြတယ် The biggest challenge we all are facing is to stop banning fossil fuel and start using renewable energy. The biggest challenge အကြီးမားဆုံးစိန်ခေါ်မှုက we all are facing ကျွန်ုပ်တို့အားလုံးကရင်ဆိုင်နေရသည် is ဖြစ်သည် to stop ရပ်တန့်ဖို့ banning fossil fuels ရုပ်ကြွင်းလောင်စာလောင်ကျွမ်းခြင်းကို and start ပြီးတော့စတင်ဖို့ using renewable energy ပြန်လည်ပြည့်နိုင်တဲ့စွမ်းအင်များကိုအသုံးပြုဖို့ကျွန်ုပ်တို့အားလုံးရင်ဆိုင်နေရတဲ့ကြီးမားဆုံးစိန်ခေါ်မှုကတော့ရုပ်ကြွင်းလောင်စာလောင်ကျွမ်းခြင်းကိုရပ်တန့်ဖို့နဲ့ပြန်လည်ပြည့်နိုင်တဲ့စွမ်းအင်များကိုစတင်အသုံးပြုဖို့ပဲဖြစ်ပါတယ် Government should take steps to scarce enough energy from renewable fuel to be able to stop using fossil fuel completely. Government အစိုးရများက should take step ခြေလှမ်းစတင်သည် to get ရရှိဖို့ enough energy လုံလောက်သောစွမ်းအင်ကို from renewable fuel အသစ်ပြန်လည်ပြည့်နိုင်တဲ့လောင်စာများမှာ to be able to stop ရပ်တန့်နိုင်ဖို့ using fossil fuel ရုပ်ကြွင်းလောင်စာသုံးစွဲခြင်းကို completely အပြည့်အဝရုပ်ကြွင်းလောင်စာသုံးစွဲခြင်းကိုအပြည့်အဝရပ်တန့်နိုင်ဖို့ပြန်လည်ပြည့်နိုင်တဲ့လောင်စာတွေမှလုံလောက်တဲ့စွမ်းအင်ကိုရရှိရန်အစိုးရများကခြေလှမ်းစတင်ပါပြီ Before it is too late, it is important to reduce our negative impact on the natural environment as much as possible by using renewable energy instead of fossil fuel. Before မတိုင်မီ it is too late နောက်မကြာမီ it is important အရေးကြီးသည် to reduce လျှော့ချရန် our negative impact ကျွန်ုပ်တို့၏မကောင်းတဲ့သက်ရောက်မှုတွေကို on the natural environment သဘာဝပတ်ဝန်းကျင်အပေါ် as much as possible တတ်နိုင်သမျှ by using အသုံးပြုခြင်းဖြင့် renewable energy အသစ်ပြန်ပြည့်နိုင်တဲ့စွမ်းအင်ကို instead of fossil fuel ရုပ်ကြွင်းလောင်စာများအစား
အလွန်နောက်မကြမီရုပ်ချင်းလောင်စာတွေအစားအသက်ပြန်လဲပြည့်နိုင်တဲ့စွမ်းအင်ကိုအသုံးပြုခြင်းဖြင့်ကျွန်ုပ်တို့၏တဘာဝပတ်ဝန်းကျင်အပေါ်မကောင်းတဲ့သက်ရောက်မှုတွေကိုတတ်နိုင်သမျှလျှော့ချရန်အရေးကြီးသည်